မင်္ဂလာပါရှင်စက်တင်ဘာလ25ရက်ဗုဒ္ဓဟူးနေ့ရွှေရန်ကုန်ရဲ့ရန်ကုန်တခွင်သတင်းစုံလင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစာတင်ဆက်မဲ့သတင်းကတော့ရွှေတဂုံစေတော်မြကြီးလုံတော်ပြေရွှေသင်္ကန်းကယံညန်းစီဒီစာတင်တိဆောက်တဲ့သတင်း။ရွှေတဂုံစေတော်မြကြီးအားလုံတော်ပြေရွှေသင်္ကန်းတို့ကလူပူဇော်ရန်အတွက်ညန်းစီဒီများစတင်တိဆောက်နေပြီဖြစ်ကြောင်းရွှေတဂုံစေတော်ပန်နာရထိန်ကုပ်ကဖွဲ့မှသိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာ19ရက်ကရွှေတဂုံစေတော်မြကြီးရှိတတ်မှတ်နေရာများတွင်ညန်းစီဒီများစတင်တိဆောက်ခြင်းနှင့်အန္တရာယ်ကင်းပြည်တရားတော်နာမင်္ဂလာခန္ဓာကိုကျင်းပခဲ့ပါသည်။ရွှေတဂုံစေတော်လုံတော်ပြေရွှေသင်္ကန်းကလူနိုင်ရန်အတွက်ရွှေစင်ရွှေပြားဆယ်လက်မပက်လေရွှေတစ်ချက်သားတစ်ချက်လင်းကျပ်25သိန်း၊ရွှေစင်ရွှေပြားတပေပက်လေရွှေ6ချက်သားတစ်ချက်လင်းကျပ်သိန်း150ဖြင့်ကုသိုလ်ယူပါဝင်လှူဒါန်းနိုင်ကြောင်းသိရပါသည်ရှင်။ဆလတ်တင်ဆက်မဲ့သတင်းကတော့ဘဘဲတံမြူနယ်ရင်းပြင်းထန်ဝမ်းပြဝမ်းရှေယောကတုံပြန်ကာကွယ်ဆေးတိုက်ကျွေးတဲ့သတင်းရန်ကုန်တိုင်းဒေသကြီးဘဘဲတံမြူနယ်အတွင်းပြင်းထန်ဝမ်းပြဝမ်းရှေယောကတုံပြန်ကာကွယ်ဆေး OCV တိုက်ကျွေးခြင်းကိုစက်တင်ဘာလ24ရက်နေ့နက်9နာရီမိနစ်30ကစမ်းမာယူ OC ဌာနယုံမဟာတိန်တော်ကြီးဖုန်ကြီးကျောင်းနဲ့စီပင်တရားအုပ်ချုပ်ရေးမှူးရှုံးတို့တွင်စောင့်ဝဲကြတယ်လို့သိရပါတယ်အဲ့ဒီလိုဆောင်ရရရင်ဘဘဲတန်းမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဒေါက်တာဆင်ရွယ်ဦးနဲ့ဝန်ထမ်းများမြို့နယ်ချက်ချင်းဒီတပ်ဖွဲ့ဝင်များရပ်ကွက်အုပ်ချုပ်ရေးမှူးများကရာရီရွှေပြောင်းနေထိုင်တဲ့အိမ်နောက်စုများလူဦးရေထူထပ်ပြီးတကူရေးနဲ့ပဝင်းကျင်အသက်ရှင်မှုအားနေသောနေရာများအသာငါဟိသည်ဟင်ရွက်ရောင်ချတဲ့နေရာများစားတောက်ဆိုင်များလမ်းမေးဆေးတဲ့များဈေးများဖုံးတော်ကြည်တင်ပညာရေးကျောင်းများနဲ့သီလရှင်ကျောင်းများရွှေတဂုံဖျားလန်းရှိအမတ်တေချင်းကပညာထက်တန်းကြောင့်ဝန်ထမ်းအင်အား28လမ်းအလဲ28လမ်းအောက်မှအိမ်တော်စုများဘူးချုပ်စည်းမှစာတောက်ဆိုင်တန်းတို့တွင်ပြည်သူ1294ဦးအားတိုက်ကျွေးခြင်းများဆောင်ရွက်ကြရလို့သိရပါတယ်။ဒီသတင်းကိုတော့အုံမာကျော်ကပေးပို့ထားပေးဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ကြောက်တန်းမြို့နယ်အောင်ချမ်းသာကျေးရွာတွင်မြစရောင်စီမံကိန်းချင်းဝင်များပြန်လည်ထုတ်ချိန်နိုင်ရေးကွင်းစစ်စေတဲ့သတင်း။ရှမ်းကုန်တိုင်းဒေသကြီးတန်လင်းခရိုင်ကြောက်တန်းမြို့နယ်တွင်မြစင်းအောင်စီမံကိန်းအရင်အတူပြန်လည်ပိတ်ဆက်ပြီးချင်းခွေများပြန်လည်ထုတ်ချေးနိုင်ရေးကွင်းစင်စစ်ဆေးခြင်းကိုအောင်ချမ်းသာကျေးရွာအုပ်ချုပ်ရေးမှူးရုံးမှစက်တင်ဘာ24ရက်နေ့နံနက်ပိုင်းကဆောင်ရွက်ကြကြောင်းသိရပါသည်။ကွင်းစင်စစ်ဆေးခြင်းကိုတန်လင်းခရိုင်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနခရိုင်ဦးစီးမှုဒေါက်အေးကျူနယ်ဝန်ထမ်းများကြောက်တန်းမြို့နယ်ဦးစီးမှုဦးထွန်းဝင်းလက်နယ်ဝန်ထမ်းများကမြစင်းအောင်ကော်မတီများရှမ်းပြည်ရပ်ဖာများနဲ့တွေ့ဆုံပြီးကြန့်ရှိတဲ့မြစင်းရောင်အရင်တိုးဝင်များအားအမြန်ပြန်လည်ပေးဆက်နိုင်ရေးချင်းခွေများပြန်လည်ထုတ်ချေသွားနိုင်ရေးပြန်လည်ပေးဆက်နိုင်ရေးအတွက်အုပ်ချုပ်ရေးအဖွဲ့များနဲ့ပူးပေါင်းဆောင်ရွက်သွားကြရန်ဆွေးနွေးပြောကြားပြီးလိုအပ်သောပေါင်းစပ်မှုများဆောင်ရွက်ပေးကြောင်းသိရပါပါရှင်။ဒီသတင်းကိုတော့တန့်စင်ထုံးကပေးပို့လာတာပါ။ရွှေရံကုန်ရဲ့ရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးကြတာပဲဖြစ်ပါတယ်။ကြည့်ရှုပါပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။